มันกันดาเอาเมฆากูตมาริมาปานมังกันดาเอาเมฆาอุปาโสจะเมตมาริตมาจะมังกันดาตะดิกะเอาเมฆตามิเอาเมฆะสระตริยาระเวญะมาริเพจะสุริชเอระตมาริสระมังกันดาตะดิยาระมังกันดาเอาเมฆะตะดิยาระมังกันดาตะดิยาระลึกมาตะအဲ့ဒီဓမ္မတိကြီးဓာကြီးဥမပြောရပါစို့လို့ဆိုလို့ရှိရင်ပတိဟာဝိရလွန်တယ်ပညာလွန်တယ်ဆိုတာပြောတော့တယ်ပတိဟာဘယ်တော့မှမလွန်ဘူးလို့မှတ်တယ်လိုရာသာရှိရဝိရလွန်တယ်လည်းရှိတယ်ဝိရလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်လို့မှတ်ပါဝရိယလွန်တဲ့ဥရိစ္ဆာဖြစ်ပညာလွန်တဲ့ကောက်ကျစ်တဲ့ဘက်သွားတယ်ဒီပြညာတွေလွန်တာရှိတယ်ဝရိယတို့ပညာတို့ဟာသမာဓိရလွန်တယ်ရှိတယ်လွန်ရင်ခိနမိရပဲကူးသွားတာအဲဒါကိုလွန်တာကဘုမှတ်ထားကြပါဝရိယလည်းလွန်တယ်လွန်ရင်ဥရိစ္ဆာဖြစ်သွားတာဝရိယပိတ်ပိတ်လိုက်ကြံလို့ညာနဲ့ညာလို့ရှိရင်ငါတရားဓမ္မတို့ဥဒိစ္စပဲပြေးတာပဲစိတ်ကြံလို့ဒီဖတ်ပါတမာရီရသိပ်ပြီးအာကောင်းနေတယ်ဆိုလို့ရှိရင်တရားဓမ္မတွေမပေါ့နဲ့တော့ငိုက်လိမ့်မယ်ရှင်းရမိတာလာလိမ့်မယ်ပညာသိပြီးလွန်နေပြန်လို့ရှိရင်လည်းကောက်ကျစ်တဲ့ပဲလက်ပေါ်တာရှိနားလည်ကြဝရိယလွန်ရင်ပဲသွားမယ်ဥဒိစ္စမလွန်ရဘူးသူလေပညာလွန်ရင်ကောက်ကျစ်တဲ့ပဲသွားတယ်ဓမ္မရီလွန်ရင်ချိန်မိတဲ့ပဲသွားတယ်ဟောယနေ့ဟောမဲ့တတိခာသိချာမှတ်ပါဘေကာကာလာမှအလွန်မရှိဘူးတဲ့အလိုသာရှိတယ်ဒါပြန်တတိယအမြဲတမ်းဘုရားတို့မှာဒီကဲပြိတ္တကလာနေရလိမ့်မယ်ဆိုတာအမှိတ်ပါသူကဘာလို့ပဋိဌာသပိုတယ်လို့ရှိဘူးဒါကြောင့်ထားတဲ့ဆရာမြတ်ကပဋိဟာဘာနဲ့တူတုံးလို့မေးလိုက်လို့ရှိရင်ပဋိဟာလိုတယ်ပဲရှိတာပဲတဲ့ပိုတယ်လို့ဘယ်တော့မှမရှိတော့ကြောင်းပဋိမရှိဘူးဆိုမှဖြင့်ဟင်းသက်တဲ့ပုဂ္ဂိုလ်တွေမှာသာဆိုတဲ့အဘောလေးမှပါပြီဆိုမှဖြင့်ဘလဝတ္တစ္စတာကောင်းမမွန်ချက်များတော့လေသာမပါလို့ရှိရင်အကုန်ရတာဒီသွင်းချက်ရှိပြီပြက်တကယ်တော့တတိမပါလို့ရှိရင်ဒီအာရမဂရမတော့မှာဘယ်နည်းနဲ့မှမိုက်ကိုမဆိုင်ဘူးမှန်ပြီလားဝိပဿနာအလုပ်လုပ်တဲ့ပုဂ္ဂိုလ်မှာတတိမပါလို့ရှိရင်ဘယ်လုံးမှသိမြောက်တတိဟာလုံးလုံးတို့ရဲ့အရေးကြီးတယ်မကင်စပါးရှိတဲ့နေရာကသူကပုံမူရေးကြည့်တယ်အမှလေးတတိမနောကသမင်းများအောင်မဲ့နေတယ်ဝရိယနာတော့ကတော့ဝရိယအနံရေးကြည့်နေအောင်မဲ့အခုတတိကပုံရေးကြည့်နေတတိကပုံရေးကြည့်နေတဲ့ဓမ္မတို့တတိမရှိနေတဲ့ဘယ်နဲ့ကဲဓမ္မတို့ဘုန်းကြီးကတတိလေးထားပြီးတော့ဥပဒနာရှိကြတတိလေးထားပြီးဥပဒနာရှိကြဆိုတော့ဓရမတွေကတတိလေးကမထားမိဘူးမထားမိဘူးဆိုတော့ပတိလေးကမထားမိဘူးမထားမိရင်လည်းနေတဲ့ဘုန်းကြီးကဓရမတွေဟာတတိလေးမထားမိရင်လည်းနေတဲ့သုပြေပေါ်တိုက်ပတိမထားမိရင်လည်းနေတဲ့တခါရင်မသိဆိုတဲ့အဝိဇ္ဇာကြီးကသာသာမုတ်ကသာလို့လိုက်ပြီသမီးမုတ်ကသမီးလို့လိုက်ပြီဒီစီမုတ်ကကိုအဟတခါတဲ့အဝိဇ္ဇာဝင်ပြီးဒီကရမတွေနေလိုက်ပါတယ်။ဒီတော့ကျတော့ပဲရောက်သွားပြီ။ဒီတော့ကျတော့ပဲရောက်သွားပြီ။ဩပတိလုပ်ပြီးပြေးသွားလို့ပဲရောက်။ရင်းကြ။ဘာကြောင့်လူတွေပဲသွားရကြတော့ဆိုတော့ရင်းပြီ။ဘယ်လိုပြေးလို့ပါလဲ။ဒါဖြင့်အပယ်မှာရောက်သူပေါင်းလူရေသွက်ဘလောက်ရှိသုံးဆိုရင်မရေသွက်နိုင်ပါဘူးခင်ဗျာ။အဲ့လိုလူတွေသေးတာပါလိမ့်မလဲလို့ဒီဒီဆရာမေးလိုက်လို့ရှိရင်ပြန်ခင်ဗျားတို့ပေါ်ကြရအောင်ဘယ်လိုပေါ်ကြအတိလူပိတေကြ
ဒါလေးလို့ပြေးကြတယ်တခါကြီးပါခိုးကလေးတွေနှိုက်ကလေးတွေသူတို့ကောင်တွေကဖမ်းတယ်မွေတွေကဖမ်းတယ်ဘယ်အချိန်ဖမ်းမတော့လို့ဆိုလို့ရှိရင်ဖြင့်မတည့်ရင်းကြီးကြတယ်ပတိလွတ်တဲ့ချိန်ဖမ်းတယ်ရင်းမိလားခိုးလေးတွေငယ်ကလေးတွေတရိစ္ဆာန်တွေနိုင်ရာသားပုဂ္ဂိုလ်တွေဖမ်းတာဒကာရမတို့ဘယ်တော့အချိန်ဖမ်းမှာလဲသင်များတို့ကလည်းသေမင်းကဘယ်အချိန်ဖမ်းမှာလဲငရဲကလည်းဘယ်အချိန်လာပြီးကလည်းခေါ်မလို့ထင်နော်အမှန်လေဒါကြောင့်ဒကာရမတို့တတိကိုလက်ခံခါတတိကိုလက်ခံခါသောတရိစ္ဆာန်လေးတွေတောင်းမှာတတိလက်လက်တဲ့အချိန်မှာတခါလေလေးနဲ့ပြည့်တယ်လေသူငင်းနေတယ်ရှင်လေးနဲ့ပြည့်တာပဲကွာဟုတ်ဘူးလားကျောင်းကဖမ်းတဲ့အခါလဲသူပတိလက်ကြရီးကြည့်နေတာပဲသူပတိလက်ကြရှင်ဖမ်းမယ်ကြားဖမ်းတယ်ဆိုတာရောပတိလက်ကြရှင်ကြီးဖမ်းတာပဲရေးမိကြဘူးဒါပြန်နေရာဓမ္မတို့ဒီချင်းတို့ပြေခဲ့ရတဲ့ဘဝကူဒီရေးမောင်ဆိုင်ဆုံးရေးမိရောပေါ့ဘာရပါတော့ကွာဘိက္ခုရဲ့ခေါ်ဆင်းတဲ့အင်္ဂါပတိပတိန္ဒရိကိုတပ်ပတ်တခံအလုံးစုံတို့တဲ့အရေးကြီးသောအကြောင်းပြု၍ဗရာမိငါဘုရားဟောတော်မူမင်းနဲ့မဲခင်ချက်ပါကျန်တော့ပါတဲ့သူအရေးကြီးသေးလို့ငါဟောလိုက်တယ်သူမကောင်းဆောင်လို့ရှိရင်မဆောင်ရင်ကျန်ခဏပါ့ကိုမလာနိုင်တော့လာနိုင်ရဲ့မလာနိုင်ဘူးသူကပြန်လာတော့ဝိညာဉ်ကဝင်ပေါ့ကွာအဝိဇ္ဇာဝင်တဲ့ဒီပြမကင်တွေကသိနေနေကြအဲဒါကြောင့်ဘုရားဓမ္မတို့ဒီနေ့ပြောတဲ့စကားမှာတရားမှာပฏิเจရည်ကြည့်ပါလားဆိုတဲ့ဥစ္စာပါလာပြီအဲဒါမကင်ရှင်းပါဘယ်လိုရည်ကြည့်ဆုံးထားကြအဲဒါရည်ကြည့်ဆုံးထားမယ်ပฏิကြည့်ပြီးမှသာလေပฏิရကြည့်ပေါ်မှာပฏิထားပြီးမှဝရိယကလိုးလာတာဟုတ်ပါနောဝရိယကအလောဝရိယဖြစ်တယ်ဘုရားတတိကဒီမြာဓာတ်ခုမဲ့လို့တတိထားပြီးမှဝရိယနဲ့အားစိတ်ခုမှဒီမြာပြတ်တာဘုရားတတိကဒီမြာဘယ်နေရာရတော့မထားလို့ရှိရင်ဓာတ်ထုတ်တဲ့နေရာခုမဲ့ရှင်ပြတ်တဲ့နေရာရောက်ပါရောက်မှာဘုရားအရင်ပြတ်ပေါ့ဗျာဘုရားဒီလိုဖြစ်ပြီဘုရားအဲဒါကြောင့်ဓမ္မတို့ဘာများရေးကြည့်ပြီလဲဆိုတာပေါ်လာကြဘာရေးကြည့်သာရိသံဃာသေးကြတာလည်းတတိဟုတ်လားရေရငါတွေဒီကားလို့ဆိုလို့ရှိရင်ဖြင့်တခါတော့တတိမထားဘူးဆမပြန်ဘိုက်ကွန်ကကုန်းမပါကြဘူးဒါနဲ့ပါလို့ခေါ်တာတတိရောသွားတာပဲတဲ့ဒီလိုဒီယထာစိတ်ကြီးသေးကြတယ်ဆိုတာဒီတော့တတိရောသွားတာတတိရောသွားတာဒါဖြင့်ဓမ္မတို့သူတို့ပြည့်ကြပါဆိုတော့နော်သူတို့ပြည့်ကြပါဆိုတော့တဲ့အသေးဆုံးဒီရဲ့ပုဂ္ဂိုလ်ဟူပြဟာခြင်းတတိလလိုရှင်းမလားရှင်းပါဘုရားမထမ်းတတိပလာရေးကြည့်ရေးကြည့်တယ်မောင်စင်တော်ရတတိသိရေးကြည့်တယ်အဲ့မှာတူတော့ဘာရေးကြည့်တာတတိရေးကြည့်တယ်တတိရေးကြည့်တယ်တတိမပါလဲသာလို့ဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်နေ့လေကြုံကြုံကြီးတော်မှတချို့တော်ထဲမှာတွားကြတဲ့ပုဂ္ဂိုလ်တွေမတော်နိုင်ဘူးမူကြိုက်တယ်ဘာလို့သွားလဲ။အော်ဒါမူကြိုက်ပြီးဆုံးဖြတ်ခြင်းလို့ရောက်ကြရတယ်ဆိုတာတတိလို့သွားတာပဲ။တခါစဉ်းစားကြည့်ပါဦးဒီရည်ဒီဌာနမှာဒီစားဆိုင်ဒီလိုမူတတ်တယ်ဒီလိုဝေတတ်တယ်ဒီလိုအော်ဒါအန်တတ်တယ်ဆိုတော့ကဒီရည်ဒီမှာဒီမူရဝေတတ်တဲ့သာဟာရနေကြလဲပူပါပြီ။ရှားရမယ်လို့တတိထားလို့ရှိတယ်ဘူးရေရတာဝေဒနာရောက်ပါမရောက်ပါဘူးပြိမနာရစမ်းမြုံမိကြမရောက်ပါဘူးဘူးရေဝေဒနာတွေရောက်မလားမရောက်ပါဘူးဒါလည်းပါကြောက်ပါမရောက်ပါဘူးပြိနေဟင်းလို့ဟုတ်လားဒါပြန်တတိဒီကားလို့ရှင်စားတဲ့နေရာနဲ့တတိရေးကြည့်တယ်ဟုတ်ဘူးလားအဲရုပ်ဆိုဆိုမနာစီးတဲ့နေရာတောင်းအဲ့ဒီနေရာကောတတိရေးကြည့်တာကြီးပဲတဲ့ရန်သွားတဲ့နေရာကောမယုံလို့ရှိရင်ခင်ဗျားတတိမပါပဲသွားကြည့်ဘလောက်ကြီးတဲ့ခရုတ်ဖြစ်တိုက်ဘလောက်ကြီးတဲ့ခရုတ်ဖြစ်တဲ့ရဘာလို့တဲ့ရတော့ဒါဖြင့်ခရုတ်တိုက်ကအကျုံရှင်မကိုကွဲသွားတာပဲဆိုတော့ဓရမရေဘာကြောင့်ခရုတ်တိုက်ရပါလိမ့်မလို့လို့မဲတဲ့ခါကြလို့ရှိရင်ဩတတိလို့ဖြစ်ပါဘာကြအဲဒါဖြင့်
အတိဒီကားတဲ့ဆိုင်ဖြင့်ပြစုပါမှာလဲဆူချူပြီးတန်ဖျားမှာလဲအပေကျိုးရဆိုတော့ဒီစေတတိကဘလို့ဖြစ်အောင်ရေးကြည့်နေတယ်ဆိုတာပြန်ဘယ်ခါမှမလစ်စီနဲ့ဆိုတော့ခရရဟော